အားလုံးပဲမင်္ဂလာပါ။အခုကျွန်တော်ရှင်းပြပေးခြင်းတဲ့အကြောင်းအရာကတော့ဒီ3 pin black အဲ့တော့3 pin black နဲ့ဒီ socket ပေါ့နော်အဲ့တော့ socket outlet အဲ့တော့ဒီရှေ့မှာ2 pin black အကြောင်းကိုပြောပြသွားတဲ့အခါမှာဒီ3 pin black အကြောင်းလေးကိုကျွန်တော်ရှင်းပြပေးခြင်းတယ်။အဲ့တော့ကျွန်တော်ဥစွာဒီမှာဆိုလို့ရှိရင်အဲ့လိုရှင်တော့မြင်ရပြီတဲ့နော်အဲ့တော့ဒီသူ့ရဲ့ဒီအကွာဝေးတွေကတော့ဒါအရင်တော့အရေးမကြီးဘူးပေါ့နော်ကျွန်တော်တို့အလုပ်လုပ်တဲ့အခါမှာဒီလောက်ထိအတိအကျကြီးတော့လုပ်ဖို့မလွယ်ဘူးအဲ့တော့ကျွန်တော်တို့ဒီမှာအရေးကြီးတာဘာတွေဖြစ်မလဲပေါ့နော်အရေးကြီးတာဘာတွေဖြစ်မလဲဆိုလို့ရှိရင်ဒီမှာ concrete ဆိုတာကဒါကျွန်တော်ပြင်အထည်ကိုဖွင့်ကြည့်မယ်ပေါ့နော်ဒီဘက်မှာ neutral ဒီဘက်မှာ lime အဲ့တော့ဒီမှာရေးထားရင်ဒါဒီမှာ neutral ရေးထားတာပါပုံမှန်ကျွန်တော်တို့ဒီရာကိုဒီဘက်ကကြည့်မယ်ဆိုလို့ရှိရင်ဒီလိုမျိုးလက်နဲ့ကိုင်းပြီးတော့ဒီ socket တွေမှာပေါ့နော်ဒီလိုမျိုးလုပ်မယ်ဆိုလို့ရှိရင်ဒီအသွင်းထုတ်ပေါ့နော်လုပ်မယ်ဆိုလို့ရှိရင်ဒီဘက်က line ဒီဘက်ဒီတိုင်းကြည့်မယ်ဆိုရင်ညာဘက်က line ဒီဘက်က neutral အဲ့တော့ကိုယ့်အိမ်နဲ့ချင်းဆိုင်ကြည့်မယ်ဆိုလို့ရှိရင်ဒါ line ဒါ neutral ဒါ at ဒီလိုပုံစံမျိုးတက်ပေါ့နော်အဲ့တော့ဒီမှာစကတ်ထားတာကျတော့သူကပြောင်းမြန်ဖြစ်နေရပြောင်းမြန်ကတ်ထားတာပေါ့နော်အဲ့တော့ at ဒီမှာ at ကိုမှဒီမှာကျွန်တော်ဒီမှာ at thing guitar လေးပေါ့အဲ့တော့ pin 3ခုမှာဒီထက်မှာသူကပါလဲဆိုလို့ရှိရင် fuse ပါတယ်13 ampere ဒီ13 ampere ဆိုတာဘယ်ပုံမှာမူတည်ပြီးသုံးတာလဲဆိုလို့ရှိရင်အသုံးပြုမဲ့လုတ်တည်းရဲ့ဝက်ပမာဏပေါ့နော်ဒီပုံမှာမူတည်ပြီးတော့စဉ်းစားတယ်အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်ကွာလိုက်အဲ့တော့မြင်ရမယ်ထင်တယ်ပေါ့နော်အာဒီမှာ neutral အာဒီမှာ line အဲ့တော့ကျွန်တော်ပြောသလိုမျိုးပဲဒီတိုင်းသုံးမယ်ဆိုလို့ရှိရင်ဒီဘက်က line neutral ဖြစ်မှာအဲ့တော့ဒါအမှမသုံးပါဘူးနော်အမှလည်းသုံးလို့မရဘူးအဲ့လိုအမှသုံးလို့မရအောင်ကိုကျွန်တော်ဒီမှာအက်ကလည်းရှိနေပြီးသားကျွန်တော်ဒီလိုပြောင်းပြန်သွားပြီးတော့ဒီလိုမျိုးဒါတက်လို့မှမရတာနော်ဒီလိုပဲတက်အောင်အဲ့တွေ line နဲ့ neutral နဲ့မှားပြီးတော့မတက်ရပါဘူးဒီအတွက်လည်း socket outlet tester နဲ့စစ်ပေးရခြင်းဖြစ်တယ်အဲ့တော့ဒီမှာဆိုလို့ရှိရင်အသုံးပြုတဲ့အားက73 ampere ကျွန်တော်တို့ဒီ73 ampere plug ပေါ့နော်အဲ့တော့ဒီ san အနေနဲ့သတ်မှတ်ပြီးသုံးတဲ့ဟာကြတော့ dg plug ကိုပဲသုံးကြရတယ်ကျွန်တော်တို့ san နှုံးအနေနဲ့ရှိတယ် bsen တို့ bs တို့နော် ss တို့ဆိုတဲ့ code တွေရှိတယ်ဒီမှာရေးပေးထားတယ်အဲ့တော့ဒါကဒီမှာ73 ampere fuse အဲ့တော့ဒီ fuse လေးတက်ထားတဲ့အကြောင်းရင်းကအသုံးပြုတဲ့ပစ္စည်းပေါ့နော် appliance ကတခုခုဖြစ်လို့ရှော့ဖြစ်လို့ဒီနောက်ဒီ source ကိုပြန်ပြီးမသွားခင်ဒီနေရာမှာရင်ပြတ်သွားနိုင်တာပေါ့နော် fuse တက်ထားတဲ့ခါကျတော့ဒါ protection ကိုတဆင့်ခံထားတာအဲ့တော့နောက်တစ်ခုကဒီမှာဒီ pin ကကြီးနေတာဒီ line နဲ့ neutral နဲ့နည်းနည်းသေးတယ်ရှင်းကြည့်လို့ရဒါဘာလို့လဲဆိုလို့ရှိရင်သူက area မျက်နှာပြင်ကျဲတဲ့ခါကျတော့ကျွန်တော်တို့ဒီခုခံမှုပိုနေတာပေါ့နော်အပ်ပင်ဖြစ်တဲ့အတွက်ကြောင့်မို့လို့သူကခုခံမှုပိုနေတဲ့ခါကျတော့ကျွန်တော်လျှက်စစ်ကိုမြန်မြန်စီးသွားစေတာပေါ့သူ area နဲ့ဒီ row l by a ပေါ့နော်ဒါကတော့တကယ်တကယ်အပိုင်းနေရောက်သွားပြီကျွန်တော်အများကြီးတော့မပြောတော့ဘူးအဲ့တော့ဒီမှာဆိုလို့ရှိရင် fuse ပါမယ်ပြီးရင် adapter နဲ့ပါမယ်ဒီမှာရေးပြထားတယ်9 inch neutral နဲ့ပေါ့နော်အဲ့တော့ fuse ခံထားတဲ့ဒီဘက်က line ဒါ neutral နော် line ဟုတ်ပြီကျွန်တော်တို့ဒီမှာဆိုလို့ရှိရင်အဲ့တော့ဒီမှာသူကဂျားထဲမှာ fuse ခံထားတာပေါ့နော်အဲ့တော့ဒီမှာဒါ adapter နဲ့ဒီမှာ fuse ဒီမှာ line ကိုပြီးသွားလို့ရှိရင်တရားတစ်ခုလာထားတယ်ဒီမှာကြိုးတက်အဲ့တော့ကြိုးပြီးသွားကမှ fuse ပြီးသွားကမှဒီမှာလာမယ်သူလာမယ်ပေါ့နော်ဒီဘက်က neutral
cockroach ဆိုတာဒါလေးအဲဒါလေးကဒီထဲမှာကျိုးကျိုးထည့်ရမှာပေါ့နော်နော်သုံးမယ်ဆိုလို့ရှိရင်သူကဒီကာဘာပေါ်ကိုအပေါ်ရိုက်ပြီးတော့ပြန်ပြီးတော့အုပ်ပေးရမှာပေါ့နော်အုပ်ပေးရမယ်နည်းနည်းလေးဖိထားရမယ်ဒါမှကျွန်တော်ဒီရည်ပြီးတော့ဆွဲတဲ့အခါမှာတခါတလေပြုတ်မထွက်နိုင်ပါဘူးเนาะအရင်ဖိတယ်ဆိုလို့ရှိရင်လည်းပဲသူ့အရင်ဖိတယ်ဆိုလို့ရှိရင်လည်းအတွင်းထဲက3 core တွေနာသွားနိုင်တယ်ဒါကတော့ဒါ installation ဘက်ကကြည့်ရမယ့်အခြေအနေပေါ့အဲတော့ဒါရိုးရှင်းပါတယ်ဒီဟာကျွန်တော်ရှင်းပါဒီမှာ fuse 13 ampere အဲတော့ဆိုတော့ MBR ဆိုလို့ရှိရင်စံအသက်မှတ်ပြီးတုံးတာကဒါမျိုး4000ပင်လေးတွေပေါ့နော်ဒီလို4000ပင်လေးတွေအတွက်ကိုကျွန်တော်စံအသက်မှတ်ထားတာကဒီ73 MBR switch socket outlet ကျွန်တော်တို့ဒီမှာ SSO ပေါ့နော်အဲ switch socket outlet အဲနောက်မှာဆိုလို့ရှိရင်ဒါကြိုးသုံးချောင်းသုံးအောင်ဘာလို့လဲဆိုရင်ဒီမှာတစ်ချက်မှာ3 core ဖြစ်သွားပြီပေါ့နော်အဲတစ်ချောင်းကဘယ်လိုဒီကြိုးကဘယ်လိုသွားဆက်မှာလဲဆိုလို့ရှိရင်ဒီ terminal ကအသုံးပြုတဲ့PC ရဲ့တန်ကိုတယ်ဗောနော်ဒီကိုသွားဆက်အဲ့တော့ဒါမှတစ်ခါရဲ့ဒါနဲ့တွဲပြီးမှာဒီရည်ပြီးတော့တွဲပြီးသုံးမှာဗောအဲ့ဆိုလို့ရှိရင်ဒီမှာတော့ line ဒါ neutral ဒါ adamine အဲ့တော့ဒေချာဒါအကျိုးကဒီလိုအဲ့ဒီမှာအယောင်ကဒီလိုဖြစ်နေရဒါ color code အစ်စ်မို့လို့အနီအနဲမဟုတ်တော့တာဗောနော်အဲ့ဒီ line နေရာမှာအညိုဒီအမဲနေရာမှာအပြာပြောင်းသွားတာအာကာလာကုတ်အစ်စ်အဲ့တော့ကျွန်တော်တို့စီမှာတော့ကာလာကုတ်ကအဟောင်းတွေရောအစ်စ်တွေရောရောသုံးနေတော့မယ်အစ်စ်ကြီးပဲလည်းမဟုတ်ဘူးတချို့တွေလည်းအဟောင်းပဲသုံးကြရရှိတယ်အဲ့တော့ဒီမှာသူကဗာရေးထားလဲဆိုရင်ဒီထက်ကို12 mm ပေါ့နော်ဒါတော့အရင်အရင်မကြည့်ပါဘူးဒီထက်ထည့်လိုက်တဲ့အချိန်မှာဒီကျိုးကအပြင်ဒီကာဘာတွေကဒီအပြင်အထိကိုခွာထားเสียမလို့ဘူးပေါ့နော်တချို့တွေဆိုလို့ရှိရင်ဒီကွန်ဒက်တာကအပြင်ရောက်နေတာပေါ့ဒါပြောတာဒီမှာအရေးကြီးတဲ့ကိစ္စလေးတစ်ခုရှိသေးတယ်ဒီ termination လုပ်တဲ့အခါမှာ loose connection မဖြစ်ဖို့ရဲ့နောက်တစ်ချက်ပါလဲဆိုလို့ရှိရင်ဒီသူ့ရဲ့ insulation ပေါ့နော်သူ့ရဲ့ insulator ကိုအပေါ်ကဖိမိထားတာအဲ့တော့ contactor ကိုမဖိမိတော့ဘယ်နဲ့ insulator ကိုဖိမိထားတဲ့ပြဿနာကြီးရှိတယ်ပေါ့ဒီမှာဆိုလို့ရှိရင်ဒါဆိုလို့ရှိရင်ဒီမှာသူကပါလဲဆိုလို့ရှိရင်အပေါ်ရပြီးတော့ဒီ screw ကသူ့ကိုအုပ်မိနေတာအဲ့တော့ connection ကအကျိုးသာတက်ထားတယ် connection ကမမိဘူးဒီလိုမျိုးဖြစ်နိုင်တယ်တခါဒီဟာက line မှာဆိုလို့ရှိရင် line neutral မှာဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ layer စကကျွန်တော်တို့မရတဲ့အာမျိုးဖြစ်မှာပေါ့နော်အဲ့တော့ loose connection ကလည်းအရေးကြီးတယ်လို့မျိုးဒီ cover တွေပေါ်မှာမဖိမိဘူးကလည်းအရေးကြီးတယ်အဲ့တော့ဒါကတော့ကြံမြင်လေးဒီ socket outlet နဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြပေးတာပေါ့နော်အဲ့တော့ဘာတွေစီအောင်မလဲဆိုလို့ရှိရင်ဒါ73 MB ရာအဲ့ဒီမှာကျွန်တော်တို့တခုအဲ့တော့ဒီမှာ line and neutral အဲ့ရေဒါမှန်စစ်တာဗောနော်ကျွန်တော်ဒီဟာနဲ့ပတ်သက်ပြီးတော့တိုင်းပြတဲ့ video file တခုရှိရဲ့အတွက်ဒါကိုဒီမှာတော့တိုင်းမပြတော့ဘူးအဲ့တော့ဒီမှာသူ့ရဲ့ဒါဝင်မယ်ဆိုလို့ရှိရင်လည်းပဲဒီမှာသူ့ရဲ့သုံးမဲ့ကောင်းကဒီပုံစံမျိုးဖြစ်ရမယ်အဲ့လိုမှမဟုတ်ဘဲနဲ့ကျွန်တော်တို့ဒီနေရာအလုံးနှစ်ခုဖြစ်ပြီးတော့ဒီဟာအပေါက်ပါနေရတယ်လည်းရှိတယ်။ဒါဆိုရင်ကျွန်တော်တို့အဆင်မပြေဘူးပေါ့နော်။ဒီဒီမှာတက်သုံးလို့မလွယ်ဘူး။အဲ့ adapter ဝယ်မယ်ဆိုရင်တော့ရတယ်။ဒါပေမဲ့သုံးတဲ့ဟာရှားတယ်ပေါ့နော်။လိုက်ရှားမှာ။အဲ့တော့ဒါနောက်တစ်ခုကျွန်တော်နောက်ထပ် blackboard ဒီ socket outlet ပေါ့နော်။ socket outlet ကခုနကနေမတူဘူး။အဲ့တော့ဒီခလုတ်ကတော့ဒါထားပါတော့အသေးနဲ့အကြီးနဲ့ပေါ့နော်။အဲ့တော့ဘာကွာလဲဆိုရင်ကျွန်တော်တို့စီကဒီအခြေအနေရောเนาะကျွန်တော်တို့စီကအခြေအနေဒါဘာတွေဖြစ်နေလဲဆိုတော့ဒီဘာလာလာတုံးလို့ရအောင်လုပ်ထားတာပေါ့เนาะမာတီအဲ့လိုဖြစ်နေတဲ့အခြေအနေကအဲ့တော့ဘယ်လိုပဲလာလာအဲနှစ်ခုပဲလာလာသုံးခုပဲလာလာအဆောင်ပဲလာလာဒီထဲမှာထိုးတုံးလို့ရတဲ့ဟာမျိုးမာတီထုတ်ကြတာပေါ့เนาะထုတ်တဲ့သုံးတဲ့သူရှိတော့လေထုတ်တဲ့သူတွေကထုတ်ကြအဲ့တော့ဒါအဲအစင်ပြေရလားဆိုတော့သုံးရင်သုံးလို့ကတော့အစင်ပြေတယ်။ဒါမျိုးတကယ်ဆိုလို့ရှိရင်တော့မဖြစ်သေးဘူးပေါ့နော်။ကျွန်တော်တို့ဒီမှာပုံမှန်ဆိုလို့ရှိရင်ဒီတိုင်းပဲရှိတင်တာ။ 73 MBR အတွက်ကို 73 MBR switch socket outlet ဆိုရင်ဒါပဲရှိတင်တယ်။ဒါကြတော့ဒါမာတီဖြစ်သွားပြီ
ဒါ line neutral အကတော့အရင်တိုင်းပဲအတူတူပဲအဲ့တော့ကျွန်တော်တို့အသုံးပြုတဲ့ပစ္စည်းတွေမှာအမျိုးမျိုးလာကြတယ်2ပင်လာတယ်3ပင်လာတယ်အဲ့တော့ဒီ3ပင်လာတော့ပစ္စည်းတွေက3ပင်နဲ့လာတဲ့ခါကျတော့အများစုက2ပင်နေပဲအိမ်မှာ2ဒီ socket တွေကနှစ်ပေါက်ပဲပါတာပေါ့နော်ဒီအတွက်ကိုသူကဓာတ်တွေကိုချိုးပြီးတော့သုံးကြအဲ့တော့အဲ့လိုမျိုးတွေလည်းအများကြီးတွေ့ရအဲ့တော့ဓာတ်မျိုးနှစ်ခုလာတယ်လာတဲ့ခါကျတော့ကျွန်တော်တို့ကသုံးတဲ့သူတွေကအဆင်ပြေအောင်လို့ဘာကြီးလောက်လာရလဲဆိုလို့ရှိရင်adapter တွေပေါ့နော်အာဒီမှာ3 pin လာရဆိုရင် 3 pin တက်သုံးလိုက်မယ် 2 pin နဲ့ဒီမှာလာတွဲအဲဒီလိုမျိုးတွေကျွန်တော်တို့ဟိုဒါဆိုလို့ရှိရင်ဒီမှာ2 pin ဒီမှာအက်မှာဘာမပါဘူးဒီတိုင်းပဲဒီတိုင်းပဲဆိုလို့ရှိရင်ဒီတိုင်းတက်ပြီးသုံးပေါ့အဲတော့အကုန်လုံးကအဲ့လိုမျိုးတွေဖြစ်နေတာဒါဆိုလို့ရှိရင် multi parallel ဒီဘက်မှာလည်းတက်သုံးလို့ရဒါ3 pin နဲ့ချိန်းတာပေါ့နော် 3 pin ကိုမှ2 pin သုံးလို့ရမယ်3 pin ပြန်ပြီးပြောင်းလို့ရမယ်ပေါ့နော်ဒီနှစ်ခုသုံးလို့ရအဲ့လိုမျိုးတွေကျွန်တော်တို့ဖြစ်နေတာတစ်ခုခုဆိုလို့ရှိရင်ဒီဟာ adapter မြဲလို့နေသုံးဖို့ဆိုလို့ရှိရင်အဲ့တော့ဒီမှာဆိုလို့ရှိရင်လက်ရှိကတော့ဒီ2 pin ရယ်3 pin ရယ်ပေါ့နော်ခုမြင်နေရတာကဒီအိတ်သုံးပစ္စည်းနှစ်ခုပေါ့နော်အသုံးများပါတယ်ဒါမိဘူးဆိုလို့ရှိရင်အိမ်တိုင်းလိုလိုပဲကျွန်တော်တို့ရဲ့အဝတ်အစားတွေကိုဒီမိဘူးတိုက်ပြီးတော့ဝစ်ကြတယ်တုံးကြတယ်ပေါ့နော်အဲနောက်တစ်ခုက hair dryer အဲတော့ PC နှစ်ခုရဲ့ကိုကျွန်တော်နည်းနည်းလေးရှင်းပြပြပြခြင်းတယ်အဲတော့ဒီမီးဘူးကဒါ class 1ပေါ့နော်ဘာလို့ class 1ဖြစ်တာလဲဆိုလို့ရှိရင်ဒါ PAD tester နဲ့စမ်းရတယ်ပေါ့နော်ဒီ appliance တွေကဒါတော့ကျွန်တော်စီမှာတော့ PAD ကျွန်တော်လက်ရှိမှာတော့စမ်းပြကြမရှိဘူးဒီမှာဆိုလို့ရှိရင်ဒီလိုမျိုးဒီ lesson စီလို့ရှိရင်လူတက်လိုက်နိုင်တဲ့ပစ္စည်းကဒါကျွန်တော်တို့ဒါအပြင်မှာရှိနေတာပေါ့နော်ဒီလိုအခြေအနေမျိုးဒီလိုအခြေအနေမျိုးဆိုလို့ရှိရင်ကျွန်တော်တို့ကသုံးတဲ့ဒီကြိုးကဒီအတွင်းကကြိုးသုံးချောင်းရှိရမယ်3 core ပေါ့နော်ဒါလည်းသုံးချောင်းရှိရင်ရှိမှာဒါပေမဲ့ဒီမှာသူက plug ကတော့2 pin ပဲရှိနေတယ်အဲဒါကတော့မဖြစ်သင့်ဘူးလုံးဝမဖြစ်ရဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီ body တစ်ခုရပြီးတော့သူ့ရဲ့body မှာအချာထားရမယ်အဲ့ဒီအကျိုးကဒီထဲကိုဒီထဲမှာဒီ3 core ဖြစ်ရမယ်ပြီးသွားလို့ရှင်ကျွန်တော်ဒါမျိုးသုံးရမယ်ဒီနေရာမှာဒါ3 pin ဖြစ်ရမယ်အဲ့တော့တိုင်းကြည့်လိုက်မယ်ဒီ adapter နဲ့ဒီ adapter နဲ့ဒါနဲ့ကိုကျွန်တော်တို့မီတာနဲ့ထောက်ခြင်း connection ရှိရမယ်ဟာဒီလိုအခြေအနေမျိုးဖြစ်ရမယ်နောက်တစ်ခုကကျွန်တော်တို့သုံးတဲ့ဒီဒီလိုမျိုးလည်းဖြစ်ရမယ်ကျွန်တော်တို့သုံးတဲ့ဒီအိမ်မှာလည်းပဲ add ရှိရမယ်ပေါ့နော်အချာထားရမယ်အိမ်ဝင်လေဟုတ်ပြီဒါဆိုလို့ရှိရင်ဒါတော့ကျွန်တော်တို့ဒါ class 1 class 1ဆိုရင်တော့ဒီလိုအသေးချာဖြစ်ရမှာပေါ့နော် 3 pin နဲ့အခုဒီမှာ class 1တော့ class 1ပဲဒီလိုဖြစ်နေတယ်ဒါတစ်ပိုင်းပေါ့နော်အဲနောက်တစ်ခုကဒါဆိုရင်ရောဒါ2 pin ဖြစ်ရမလား3 pin ဖြစ်ရမလားပေါ့နော်ဒါဒီရာကဒါ hair dryer hair dryer ဆိုလို့ရှိရင်ဒီဓာတ်ရီအကုန်လုံးကဒါ core ပဲအဲ့တော့တက်လိုက်နိုင်စရာအကြောင်းသိမရှိဘူးเนาะအဲ့တော့နောက်တစ်ခုရှိရယ်ဒီမှာဆိုလို့ရှိရင်သူကဘာဘလို့ရေးပြထားလဲဘလို့ဖော်ပြထားလဲဆိုလို့ရှိရင်ဒီသင်္ကေတာလေးပေါ့เนาะဒါဒီမှာမြင်နေရတဲ့ဒီအတုံးလေးအတွင်းထဲမှာလေးတစ်ခုရှိမယ်အပြင်မှာလည်းရှိမယ်အဲ့ဒီအတုံးလေးကိုသူကတပည့် insulation ပေါ့เนาะသူ့ရဲ့သင်္ကေတာအဲ့တော့ class 2 class 2ရဲ့သင်္ကေတာဖြစ်တယ်ဒါတပည့် insulationအဲ့ဒီတင်ကြတာဒါပါပြီဆိုလို့ရှိရင်ဒီပစ္စည်းကဒါ class 2 class 2ဖြစ်တဲ့အတွက်ကြောင့်မလို့3 pin မရှိလဲရတယ်2 pin နဲ့လည်းရတယ်ဒီလိုမျိုးပစ္စည်းတွေရအဲ့တော့ဒီမှာ2 pin ထားတယ်အဲ့တော့ကျွန်တော်တို့ဒီလိုမျိုး2 pin ကိုလည်းသူကဒီမှာအလုံးဖြစ်နေတဲ့အတွက်ကျွန်တော်တို့အကယ်၍သာကျွန်တော်တို့စံနှုန်းတိုင်းသုံးမယ်ဆိုလို့ရှိရင်ဒီ 73A switch socket outlet တွေဆိုလို့ရှိရင်လည်းဒါအဆင်မပြေပြန်ဘူးအဲဒီလိုမျိုးလို့ရှိတယ်ဗောနော်ဒီအချိန်ဒီမှာတော့သူကဒီမှာ 73A ပဲဒါပေမဲ့ multi ဆိုလို့ရှိရင်တော့အဆင်ပြေတယ်အာဒါတော့ socket နဲ့တွဲသုံးတာအဲ့တော့အဓိကပြောချင်တာကတော့ဒီ class 2 equipment นี่เนาะ class 2 equipment นี่อ่ะ3 pin မလို့အကယ်၍ class 2 equipment นี่3 pin နဲ့ပါတာလည်းရှိတယ်အဲ့ဒါဘာအတွက်ထားရလဲဆိုလို့ရှိရင်အဲ3 pin ကဒါသုံးလို့အဆင်ပြေအောင်ဗောနော်ဒါမျိုး
ဒီမှာဒီပုံစံလာမှာအဲ့တော့အဲ့လိုပုံစံလာပြီးတော့ဒီအက်တာမင်တွေကသူနဲ့ဘာမှဆက်မထားဘူးဒီတိုင်းပဲအဲ့လိုရှိနေမှာသူကဘာတို့အဲ့လိုထားရလဲဆိုလို့ရှိရင်တို့တို့နိုင်ငံမှာသုံးတဲ့ဒါမျိုးစနစ်တကျရှိတယ်ကျွန်တော်တို့ socket outlet ပေါ့နော်ဆွဆော့ကက်အောက်လည်းလာပြီးတက်တော့ရင်အဆင်ပြေအောင်လို့အဲ့လိုမှမဟုတ်လို့ရှိရင်သူကတူပင်ဖြစ်ရမယ်ဆိုလို့ရှိရင်တူပင်ပဲဖြစ်နေဒီမှာအဆင်မပြေပြန်ဘူးဒါကြောင့်မလို့ဒါသတိပင်လည်းလောက်ထားတာဒါပေမဲ့ပစ္စည်းကတော့ဒါကလပ်စ်2 အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီအက်ဒပ်တာလေးပေါ့နော်ဒီအက်ဒပ်တာလေးမှာလည်းဒီမှာဒါ3ပင်အင်ဆူလေးရှင်းပေါ့နော်ဒါကလပ်စ်2ရဲ့သင်္ကေတအဲ့တော့ဒီမှာတော့ဒါ2ပင်ကလပ်စ်2အဲ့တော့ဒီလိုမျိုးအက်ဒပ်တာတွေမှာ3ပင်လည်းရှိပါတယ်နော်တချို့ပုံမျိုးစားတွေမှာကြည့်လို့ရှိရင်ဒါ3ပင်အင်ဆူလေးရှင်းသင်္ကေတပါပါတယ်3ပင်ဖြစ်နေတယ်ဒါပေမဲ့အသုံးလို့အဆင်ပြေအောင်လို့သူက
class 1 နဲ့ 2 နဲ့ဆိုပြီးတော့အကြံမင်းခွဲလို့ရတယ်ဒီ reference audio တွေထဲမှာဆိုရင် class 0 လောက်ကစပါတယ်နော် 1 2 3 လောက်ရှိမှာနေတယ်အဲ့တော့ကျွန်တော်တို့ဒီအများဆုံးမှတ်ထားမှာ 1 နဲ့ 2 နဲ့ပဲမှတ်ထားမယ်ပြီးတော့လို့ရှိရင် at ရှိမရှိဒီဟာကိုစနစ်တကျပြန်ပြီးတော့ဒါတိကျကြည့်ရမယ်ပေါ့နော်ဒါမှသာကျွန်တော်တို့ဒီ တက် လိုက်ပြီးတော့သိတဲ့ပြဿနာတွေရောကြသွားနိုင်ပါအဲ့တော့ဒီကျွန်တော်ဒီအကြောင်းအရာလေးကိုနားလည်သလောက်ဒါရှင်းပြပေးခြင်းဖြစ်ပါတယ်ဒီဗီဒီယိုလေးကိုကျွန်တော်ဒီနေရာမှာပဲအဆုံးသတ်ပေးပါစီ